ပေါက်ကျန်းတဲ့ဘယ်ရီတီဒီဘယ်ရီတီကဖင်နှုံးပုံစံဖြစ်နေတယ်ဒီဘယ်ရီတီကိုတစ်လုံးစားရင်ဤတစ်ချက်ပေါက်တယ်သုံးအောင်စားရင်သုံးချက်ဆက်ပေါက်တယ်အများကြီးဆက်လိုက်ရင်တော့မတွေးရဲစရာပဲခဏကြာတော့ဝက်ဝံကဘယ်ရီတီလုံး90ကိုတစ်ခါတည်းစားဖို့လုပ်နေတယ်ကောင်လေးနဲ့မြောက်ကတားဖို့စူးစမ်းပေမဲ့မမိတော့ဘူး6ကန်းပါကအီးရှိန်နဲ့ပြတ်ထွက်သွားပြီးကြောက်ထဲကိုပြုတ်ကျသွားတယ်ကောင်လေးနဲ့မြောက်လည်းဘလို့ပြန်တက်ရမှန်းမသိဘူးမြောက်ကသူ့ကိုအကြံတစ်ခုပေးလိုက်တယ်ဝက်ဝံကနိုးလာတော့သူ့ကိုတိုင်မှာကျိုးနဲ့ချီထားတာတွေ့လိုက်တယ်ကောင်လေးကဝက်ဝံဘယ်ဆက်ထဲကိုဘယ်ရီတီလုံး300ထဲဖို့လို့တော့ဝက်ဝံကဘယ်ဆက်ကိုအတင်းပိတ်ထားတယ်မြောက်ကဝံရဲ့ဘိုက်ကိုဆွဲစိတ်လိုက်တော့ဝက်ဝံကနာပြီးဘယ်ဆက်ဟလိုက်တယ်ကောင်လေးလည်းဘယ်ရီတီတွေကိုချက်ချင်းထည့်လိုက်တယ်ပြီးတော့သူ့ကိုယ်သူကျိုးနဲ့ချီပြီးတင်းတင်းကင်ထားလိုက်တယ်ဝက်ဝံကတော့နှစ်ချီတွေထွက်ပြီးဤပေါက်တန်ကျဲကြီးထွက်လာတယ်ပြီးတော့ထုံးကြီးလွတ်တင်တယ်လို့ရှိန်နဲ့ပြန်တက်သွားတာကမ်းပါးကိုကြော်ပြီးကောင်းကင်ပေါ်ထိပြန်တက်သွားတယ်ကောင်လေးလည်းဘလို့ရရမှန်းမသိလို့မြောက်စီကငပြောသီးကိုယူပြီးဖင်ပေါက်မှာပိတ်ထားလိုက်တယ်ခဏကြာတော့ဤပေါက်တာရက်သွားပြီးကောင်းကင်ပေါ်ကနေပြန်ပြုတ်ကျလာတယ်ဒီအတိုင်းဆိုသူတို့လည်းတစ်ဆက်စီဖြစ်ကုန်တော့မယ်ကောင်လေးလည်းအကြံတစ်ခုရပြီးဝက်ဝံကိုဘဆွဲညာဆွဲလုပ်လိုက်တော့ဤလက်ကြံတွေကဘူးခန့်နဲ့ထွက်လာပြီးဖြည်းဖြည်းချင်းပြန်ဆင်းနိုင်ခဲ့တယ်ဝက်ဝံလည်းခုနကသူ့ဖင်မှာပိတ်ထားတဲ့ငပြောသီးကိုစားလိုက်တယ်